Alumni Minglaba Shane, Emma YouTube channel Gani, Yanlelu Juzu Library, Dini Maro, Dado Boga Piaiza Sure, Indong Yi Pau Piajin, PM Zalani de Pogu, Tisa Bima Piabari Shane. Dado Boga Piaiza Mima Sura, 280 Ga, Mashi Magao, Shi Magao, Magao Leka, Bong Leka Idi.ပညာရှင်တွေစုမိစကားကိုကြားဖို့နားဝမရှိခဲ့တာကြားလာပါပြီဒီစကားဟာတခြားယောက်ျားသားတွေအတွက်ရှားနှောင်းပြမှန်ကန်မှဖြစ်ပေမဲ့ကျုပ်အတွက်ကတော့တချို့တဝက်လောက်ပဲမှန်လိမ့်မယ်ထင်ပါတယ်ဟုတ်တယ်ကျုပ်ဘဝဟာမိမမရခင်တုန်းကလွတ်လပ်အေးချမ်းညီသက်ခဲ့တလို့ဟောမိမရပြီဘာကြသေးလို့လေတနေ့ခွဲလောက်ပဲရှိအောင်မထင်ပါရဲ့ပြပါရမိတောက်တွေညူထားရတယ်လို့မြောင်ငပိကံမိတဲ့အဖြစ်မျိုးနဲ့တူးနေပါရောလားဒီလိုအပူဝေဒနာမျိုးကလည်းကိုတယောက်တည်းချိန်မိတ်ခံစားရုံကလွဲလို့သူတကာဖွင့်ပြောကောင်းတဲ့ကိစ္စမှမဟုတ်တာတက်တည်တကန့်အထောက်ထားဘာတစ်ခုမှမပြနိုင်မေသူတကာဖွင့်ပြောလို့ကတော့ကိုပေါင်ကိုလန်ထောင်းယုံနဲ့မကသည်တကူလုံးလန်ပြီးလမ်းကျိတ်ဆက်အောင်မှောက်အိတ်လိုက်တာနဲ့စိုးရသွားပါလိမ့်မယ်စီစုမေစုတိတ်ခါလေးတွေပါမုံမုံညံကြည်သွားမှတီးကြနေပါလိမ့်မိမ20အုတ်ထင်းကွေရှောင်းဖေးမိထိန်မူစူရဲစကားလိုအုတ်ထင်းသူရှိတဲ့မိမအမျိုး20တဲမှာလင်းယောက်ျားအုတ်ထင်းနဲ့မိမနဲ့ကျူးလွန်ရင်ကျူးလွန်သူရောကျူးလွန်ခံရသူပါကံထိုက်တည်တယ်ဗျကဲလင်းသားကျုပ်တယောက်လုံးမဟုတ်တော့ရှိနေရနဲ့မြောင်မွေးနောင်မီးလင်းနေတဲ့ဒီမိမကံထိုက်မှာကိုနည်းနည်းလေးမှစိုးရိမ်စိတ်မဖြစ်မိဘူးလားမသိမြောင်မွေးနေတယ်နောင်မီးလင်းနေတယ်လို့တက်အပ်တီးချဆွဆွဲဖို့ဆိုတာကလေစောစောကကြုံပြောတယ်လို့ကျုပ်ဘက်ကမျှစရာခိုင်လုံနဲ့တက်တဲ့အထောက်ထားဘာမှမရှိတက်တဲ့အထောက်ထားမပြောနဲ့ဘလို့ကောင်းဘလို့တတော်ဝါနဲ့ဖောက်ပြားပါတယ်လို့တော့ကျုပ်ကအသေးချာမသိတာခက်တယ်တန်တရားရှိုံလေးနဲ့စွဲချက်တင်လို့မဖြစ်ဘူးဆိုတာကျုံနားလေပါလေကျုပ်တို့ဥပဒေမှာကတန်တရားအကျိုးခံစားဖို့တရားခံကိုပဲပြီးထားတာမဟုတ်လားကျုပ်တယောက်တည်းသိထားရတဲ့မခိုင်လုံနဲ့အထောက်ထားလေးတွေလောက်နဲ့ဟိုမရောက်ဒီမရောက်ဆွေးချက်မျိုးနဲ့လေလုံးဖို့မတင်ဘူးလေဒီကိစ္စကပေါ့ပေါ့တန်တန်ကိစ္စမှမဟုတ်တာလူမှုရေးဖောက်ပြန်မှုကြီးတဲ့မှာအကြီးဆုံးပြစ်မှုပါအဖတ်ဆယ်လို့မရအောင်ဘဝပြတ်မယ်ပြစ်မှုပါစိတ်ရှိရှိထားပြီးအချိန်ယူရမှာပေါ့ဗျာအိမ်နောက်တစ်ခုရဲ့စီးပောင်တွေကိုကြော်လွန်နေကြတဲ့ကိစ္စကြီးတနေ့မဟုတ်တနေ့တော့အဖြူပေါ့အမဲထင်လေပြင်းမော်ဆင်ပြေးတယ်လို့အဝေးကပဲမြင်နိုင်နေဆူရအောင်ကြို့ကြိုးစားပြပါမယ်လောက်တာမှန်ရင်ပေါ်ရတယ်လို့ဟုတ်တာမှန်ရင်လေကြော်လာရမှာပေါ့မရလင်ငယ်နေတာကိုကြိတ်မိတ်ကြည်ခွဲနေတဲ့ခញ្ញញ្ញယောက်ျားတွေထဲမှာကျုပ်ပါနေတာမှမဟုတ်ဘဲနော်လာအစ္စလီတွင်းရင်မွေးနဲ့ကျုပ်ဘူးစာလမ်းဆောင်ဇလန်းကလေသိစမ်းနေမဟုတ်ပါဘူးရုပ်ရှင်ဗီဒီယိုတွေကလို့မတော်တဆတိုက်မိလို့ပြုတ်ကြသွားတဲ့စာအုပ်တွေကောက်ပေးလိုက်လက်ကင်ဘဝကောက်ပေးလိုက်လူရန်ကားတွေနှောက်ရက်တဲ့ကြားကကဲတင်လိုက်ပြီးတော့မိတ်ဆွေတွေဖြစ်ခဏနေတော့ကြည့်ကြကြိုက်ကြအဲ့ဒီလိုမဲပြပစုဖူးစာတော့မဟုတ်ပါဘူးကျုပ်ကဂိစာဂီရီရွာနဲ့ငားမိုင်ဝေးတဲ့မြို့နယ်စည်းရုံမှာညဆောက်မှာစပိန်တစည်းနဲ့ညဆူစည်းရုံသွားနေဘက်အိမ်ပြန်အိတ်နဲ့ကျုပ်ဘဝလေးအေးချမ်းပျော်ရွှင်နေတာသုံးနှစ်တောင်ကြောပြီးထင်ပါရဲ့လွန်ခဲ့တဲ့တနှစ်ခွဲလောက်ကဆိုပါတော့တောင်အရှိချမ်းရွာကနေရင်မွေအမေကငှက်ပြားယောဂါနဲ့စည်းရုံတက်တာကနေပြီးဇလန်းစားကြတာဗျရှင်မွေးကသူ့အမေလူနာဆောင်မှုပါခဲ့တာကိုစီးယုံလဲတစ်ချိန်တစ်ခါမှမတက်ဘူးမျိုးပေါ်လဲအတီကျွမ်းမရှိဘဲနဲ့ရှင်မွေးတို့သားမိခက်ခဲတွေအားလုံးကိုကျုပ်ပဲဒိုင်ကန်ဖြည့်ရှင်းပြီးနေရတော့ကြာတော့လဲရင်းနှီးသွားကြတာပေါ့ရှင်မွေးကအပြူကြီးကျုပ်ကလဲအမေဆုံးပြီးတဲ့နောက်ပိုင်းတကူတည်းမဟုတ်လားညာကြလေတတိဆိုတဲ့နေရာကြတော့ဘီရိုတဲကထတ်တော့မြန်မာသေးတယ်ရှင်မွေးအမေစင်းယုံစင်းပြီးလို့တပတ်ကြော်လေးမှာပဲတရားရုံးတက်ပြီးကျုံနဲ့ရင်မွေလက်ထပ်လိုက်ကြပါရီတီချင်းတမျိုးကလွဲပြီးဘယ်အရာမှအချိန်မဆွဲသင့်ဆိုတဲ့စကားရှိတယ်မဟုတ်လားညာကြပြီဆိုတော့လေစင်ပြောင်ကြီးသွားရစင်မရင်သာလိုက်ပါရစမြင်ဆိုသလိုပေါ့ဗျာနေဘက်ဆိုအိမ်မှာချက်ပြုတ်စားကြညာဘက်ဆိုရင်ဈေးရုံမှာအတူအိတ်တောမျိုးဈေးရုံလေးဆိုတော့ဂရင်လွတ်တွေအခန်းအားတွေလေးများမျိုးနေဆရာဝန်ကြီးကလေခွင့်ပြုထားတယ်မဟုတ်လားဒီလိုတူနဲ့ကိုစိတ်လို့ကိုလို့နေရလို့ကတော့လောကမှာဘာတွေလူအပ်အောင်မှလေခုခေတ်မော်ရယ်ကဲလို့ပြောနေကြတဲ့
ကောင်မလေးတွေရဲ့ကိုလုံးဟာရှင်မွေးရဲ့ပေါင်တစ်ဖက်စာလောက်ပဲရှိတယ်ဆိုပေမဲ့ပုံပြက်ပန်းပြက်ဝါတာတော့မဟုတ်ဘူးနော်။အရင်မောင်းကောင်းတော့တောင်းနေဖြောင်းနေစိုးရမှာပေါ့။ကြောညာမယ်လေးလိုလေစက်ကော့လက်ကော့လုတ်တက်တော့လာအီစလီတွန့်ဆိုပြီးကျုပ်ကချစ်စနိုးနဲ့နမည်ပေးထားတာပါ။လာအီစလီတွန့်ကြီးကိုစပိန်နောက်မှာတင်ပြီးငါးမိုင်ခရီးနေတိုင်းနင်းနေရတာတော့ဆိုင်ထီးဆိုင်စပိန်လေးလိုမောတော့မောတာပေါ့။ဒါပေမဲ့မောင်မမောဘူးပြောရလောက်အောင်ကျုပ်ကချစ်တာပါမျိုးနဲ့ဆရာဝန်ကြီးကရင်မွေးမှာဘလို့မှကလေးမရနိုင်ဘူးဆိုပြီးအတက်ဟောထားပါလေကောင်းနေကလေးငယ်ငယ်ဘာဟီရကိစ္စတွေမရှိတော့အားရင်ကိုလုံးသားအလှပြင်ဝိထုစာအုပ်ဖတ်ဗီဒီယိုကြည့်နေနှစ်ယောက်သားလွတ်လပ်တဲ့ကဘာလေးထဲမှာပျော်မပျော်ချစ်မချစ်ပါအဲ့ဒီလိုနှစ်ကိုယ်တူကြည်နူးလို့နှလွာပူးမှတရွက်ဖြစ်နေကြတဲ့အချိန်မှာစာဖောက်လာတာကတော့ရင်းမွေးလိုစူရမှာပါစီးရုံမှာမအိတ်ချင်တော့ဘူးအကိုကြီးရင်းမွေးနှလုံးမတန်ဘူးနောက်ပြီးတော့တခါတလေရဘက်လူနာဆုံးတာနဲ့ဆိုရင်ရင်းမွေးတိတ်ကြောက်တယ်တုံယုံနဲ့အကြောက်မပြေဘူးတိလားရင်းမွေးအိမ်မှာပဲအိပ်ပြရစီအကိုကြီးနော်နော်လို့ကြည်ပြတနေ့ကြော်လောက်အောင်စီးရုံမှာအတူအိတ်လာကြပြီးမှဒီစကားမျိုးသူ့မောင်လို့ပြောထွက်တာကျုပ်ဘာတက်နိုင်မှလဲလေသူအကြောင်းပြချက်ကခိုင်လုံနေတာကိုနွားရည်ကူးတဲ့မျက်နှာမျိုးလေးနဲ့အိမ်တကားတွေရတင်းပေါက်တွေလုံကြုံအောင်ပြင်ဆင်ပြီးရင်မွေးကိုအိမ်မှာပဲအိတ်ခွင့်ပြုရတာပေါ့ကျုပ်ကတော့ထုံးစံတိုင်းညသွားနေပြန်အိတ်အစားကတော့ရင်မွေးတောင်းဆိုတာဟာသဘောရိုးပဲလို့ကြုတ်ထင်ခဲ့တာကိုမှမှားသွားမှန်သိရတော့လွန်နေကြပြီလေရင်မွေးမြောင်မွေးတဲ့ဇလန်းကကျုပ်တန်တရားဖြစ်ခဲ့တာဘာကြသေးလို့လေ15ရက်လောက်ပဲရှိအောင်မယ်ထင်ပါတယ်ဒီလိုပါတညမှာအရေးပေါ်လူနာနှစ်ယောက်ခွဲစိတ်ရတော့ဇေယဝင်ကြီးနဲ့ဇေယမတွေကူညီပေးရင်မိုးလင်းပေါက်တိကျုပ်တမိမှမငိုက်ခဲ့ရဘူးမိုးလင်းလို့တာဝန်ချင်းကုန်တာနဲ့အိမ်တန်းပြန်ပြီးအိတ်ရတဲ့ဝင်းအိတ်တွေဆိုပါတော့မိဖို့ထဲမှာချက်ပြုတ်နေတဲ့ရင်မွေးကိုတော့နှုတ်မဆက်ဖြစ်ဘူးတညလုံးအိတ်ပြက်ခဲ့ပြီမေအိတ်ရထဲမှာအတော်ကြအောင်လဲနေတာတော့အိတ်လို့မပြောဘူးဖြစ်နေသည်ဘယ်အိတ်လို့ရမှာလဲဗျာကျုပ်စိတ်တွေပြုံးတိုင်းနဲ့လှုပ်ရှားလာတယ်လို့အုံနောက်ကလေကွန်ပျူတာလိုတဒီဒီနဲ့အဖြစ်တစ်ခုရှာနေတယ်ထင်ပါ යි ခေါင်းတွေအုံရင်တွေတုံနဲ့ညီရခတ်လိုက်တာစူးစူးပြင်းပြင်းကိုလိန်ပေါင်တာနံဟုတ်တယ်အိယာကင်းမာရောခေါင်းအုံမှာပါအနန်းကလက်လက်ဆက်ဆက်ဆွေးနေတာအိမ်မှာရင်မွေးသုံးနေတဲ့ကိုလိန်ပေါင်တာကဒီလိုအနန်းစူးစူးပြင်းပြင်းမျိုးမဟုတ်ဘူးတင်းယုံလေးမွေးတဲ့ပေါင်တာပါဒစိမ့်ဆန်နဲ့ဒီကိုလိန်ပေါင်တာနဲ့ကျုပ်အိတ်ရာလေးကိုဘလို့ကျူးကျော်ရောက်နေရတာလေဒါဟာရင်မွေးပေါ်မှာကျုပ်ရဲ့တန်တရားအစပဲနေမထီးထိုင်မသားနဲ့အိတ်လို့ကလည်းမရလှုပ်ရှားနေတဲ့စိတ်တွေငဲလို့ငင်းကားဆိုပြီးခေါင်းရင်ပြတင်းပေါက်မှာရက်လို့အပြင်ဘက်ကိုကြည့်လိုက်တော့ဟာကြည်စမ်းမြာပြောရမှာတော့ရှက်စရာကောင်းလိုက်တာပြတင်းပေါက်တိတ်တိတ်အောင်မှာနှင်းစီရိုင်းချုံကြီးရှိပါလေနှင်းစီရိုင်းချုံပေါ်မှာကြက်ဥကွန်းတွေအများကြီးပဲကျက်ဥကွန်အဟောင်းတွေကြားထဲမှာလဲလဲဆက်ဆက်ကျက်ဥကွန်နှစ်ခုကကျုပ်ကိုပြောင်းနေတယ်လို့ပါပဲလားကြော်စားလို့ပြုတ်စားလို့လွာထားတဲ့အခွန်မျိုးမဟုတ်ဘူးထိပ်ဖျားလေးဖောက်ပြီးအစိမ့်တိုင်းမော့တောက်ထားလို့ကြံတဲ့အခွန်မျိုးကဲကျက်ဥစိမ့်တောက်တတ်တာဘလို့လူစားမျိုးဖြစ်မှလေစကားဆက်မိလို့ကျက်ဥချောင်းကိုပြောရအောင်မေးကျုပ်တို့စည်းရုံကတောမျိုးဆိုတော့ကျက်ဥပေါ်တယ်လေလူနာကတဲ့တိုင်းမှာကျက်ဥရှိပါလေသူတို့မစားနိုင်လေဆရာဝန်ဆရာမတွေကျုပ်တို့လိုစည်းရုံဆောင်အလုပ်သမားတွေဝေငှလက်ဆောင်ပေးကြတာပေါ့ကျုပ်အိမ်ပြန်တိုင်းမှာလက်ဆောင်အဖြစ်ကျက်ဥ၃လေးလုံးပါနေကြပဲဟာကြာလာတော့လေစားခြင်းစိတ်တောင်မရှိလို့ဘေးအိမ်တွေကိုပြေးပြေးလိုက်ရတာခဏခဏဆိုပါတော့ကျက်ဥနဲ့ပတ်သက်လို့ရော့တာတိုးတာတခါမှကျုပ်မစီစစ်ဘူးတာအမှန်ပါခုတော့ကျုပ်ယူလာတဲ့လက်ဆောင်ကျက်ဥတွေရင်မွေးအကောင့်အတွက်အင်းအဖြစ်ရိတ်ခါဖြစ်နေပြီကိုရီးစားလူလူဘာဥကြမ်းညက်ဆိုတာလည်းမသိပါဘူးဗျာရင်မွေးပေါ်မှာတန်တရားဝင်နေနေကစလို့ကျုပ်မှာအယူမီဝိုင်းခံရလို့နေရထိုင်ရအင်မတန်ခတ်တဲ့ကိစ္စကြီးလားကိုလိန်ပေါင်တာနံကျဲဥခွန်အထောက်ထားတွေလောက်နဲ့ထပေါက်ကွဲပြီးဆွဆွေးလို့မဖြစ်သည်ဒီကိစ္စမျိုးကလက်ဘူးလက်ချက်အထောက်ထားခိုင်ခိုင်နဲ့ဆွဆွေးမှအရာမြောက်တယ်ဆိုတာကျုပ်နားလေပါလေဒါကြောင့်လေအပူရုပ်ကိုဖုံးပြီးကျုပ်အိမ်ထိမပြတ်နေခဲ့တာပေါ့ပညာရှိမဟုတ်ပေမဲ့အမြဲဒေါသတွေအပြင်းမထွက်အောင်ကျုပ်ထိန်းနိုင်ပါလေအပိုင်မပြည့်နိုင်သေးသေး၍တားကောင်ကိုချောင်းလန့်ပြဖို့
ကျုပ်ဘယ်တော့မှလုံးမမဟုတ်ပါချောက်လန်းလိုက်မှသားကောင်းတွေကြေးရပြောက်ပြီးတောပြောင်းသွားကြရင်ကျုပ်လိုက်လို့ပူခတ်သွားမှာပေါ့အဓိကသိချင်တာကရင်မွေးဘဲအကောင်နဲ့ဖောက်ပြန်နေတာလေဒါပါပဲတမနက်မှာကျုပ်တွက်ချက်ထားတဲ့ကနန်းသုံးလုံးတကွက်နှစ်ကွက်လောက်ကန်ဆန်းကြည့်ဖို့စီးရုံမသွားစေပဲရွာထိပ်ကပြင်ဦးလွင်လက်ဖက်ရည်ဆိုင်တွေကိုဝင်ထိုင်လိုက်ပါလေတခြားထီအောင်သမားတွေမတွေ့သေးပေမဲ့လာပေါ်တယောက်ပြာတိပြာရနဲ့ဆိုင်ရှိကိုရောက်လာပါလေစပိန်ထောင်ရင်ကသူ့မျက်လုံးတွေကကြီးကန်းတကောင်လိုလှုပ်ရှားပြီးကျုပ်ဘေးကုံမှာဝင်ထိုင်လိုက်တာညံမမြန်မာစီမံချက်ဝင်မဲ့ကြထားလို့အယောင်သမားတွေရှူနေကြတာကိုစနီရချဲတိုင်းလှုပ်ရတာမလွဲပါဘူးထောင်နဲ့သိနေပြီလို့ပြောရမလို့ပဲလှပေါ်ကျုပ်အနာကတ်ထိုင်လိုက်မှစောစောကငြိမ်နေပြီဖြစ်တဲ့ကျုပ်စိတ်တွေလိုင်းထသွားသလိုချက်ချင်းလှုပ်ရှားလာတော့တာဟုတ်ပြီစူးစူးပြင်းပြင်းကိုလိန်ပေါန်တာနံကျုပ်အိတ်ရာတွေရောက်အောင်ကျူးကျော်လာတဲ့ကိုလိန်ပေါန်တာနံဒီအနံ့နဲ့တူကျုပ်လုံးဝမေ့နေတဲ့လှပေါ်ရဲ့အကျဉ်းစရိုက်တွေကျုပ်ကောင်းထဲကိုဖြက်ခနဲ့ဝင်လာပါရောမရ20ကျွဲဘူးတဲ့နှစ်ခုလံစဘာပွဲစားလို့လို့ချဲတိုင်လို့လို့လက်ကြောမတင်းနဲ့ဘောကြော့အမြဲနေတတ်တာရီမိမဆိုရင်ပြူချင်းပြူအိုချင်းအိုပျော်ပယီလှုပ်တတ်တဲ့အကောင်တချို့ကလှပေါ်ဟာမာတန်းကြည်တယ်လို့တောင်ပြောကြတာဖြစ်နိုင်နေရင်မွေးနဲ့ဖောက်ပြန်နေတာလှပေါ်ကလွဲလို့ဘသူမှမဖြစ်နိုင်တာသိကြပြီကိုလိန်ပေါန်တာနဲ့တမျိုးတည်းနဲ့ကျုပ်တက်အပ်ဆွဲတာတော့မဟုတ်ပါဘူးဒီထက်ခိုင်လုံးနဲ့အချက်တစ်ချက်ကျုပ်ကောင်းထဲကိုဝင်လာပါလေလွန်ခဲ့တဲ့နှစ်နှစ်လောက်ကပြီတောင်အရှိချမ်းရွာကလူကြုံနဲ့ရင်မွေးအမေနေမကောင်းဘူးလာပြောလို့အဲ့ဒီလူကြုံတွေနဲ့ပဲရင်မွေးလိုက်ပြန်သွားပါလေဘာကြလို့လေတပတ်တောင်ပြည့်မယ်မထင်ဘူးရင်မွေးပြန်ရောက်လာပါရောကျုပ်စိတ်ဘူးလို့စူတာပေါ့လေဗန်းနေပြတောင်အရှိချမ်းရွာနဲ့ကျုပ်တို့ရွာဟာချောင်းမိုင်ဝေးတဲ့တောင်ကြားတော်လန်ပြလူတအားပြတ်တာကျုပ်တိတာပေါ့ကူလာပေါ်ကြီးရွာမှာချင်းရောက်တော့ရင်နဲ့အပြန်ဆုံလို့ပြန်လိုက်လာတာပါကိုရဲ့ရင်မွေးတယောက်တည်းဘယ်ပြန်ရဲပါမလဲအဲ့ဒီတော့ကလာပေါ်ကိုတော့ကျုပ်ကျေးဇူးတင်မိသေးတယ်လက်စတဲ့တော့တောင်ကြားတော်စခန်းမှာသူတို့နှစ်ယောက်ညင်ထနှစ်ပါးသွားခဲ့ကြပြီကို။ကဲစင်ချီရတယ်မဟုတ်ဘူး။စင်ကောင်ကြီးပါတွေ့နေပြီ။ကျုပ်ဘာဆက်လုပ်ရမလဲ။ဒေါသထွက်ဖို့ပေါက်ကွဲဖြစ်ဖို့ကျုပ်လုံးဝမစင်စားပါဘူး။စိတ်ထဲမှာကြိတ်ပြုံးရင်ပြင်ဦးလွင်ဆိုင်ထဲကနေအိမ်ဒီမပြတ်ထွက်ခဲ့တာမှန်မှ။ရင်မွေးကိုကြည့်ကြည့်ပြီးကျုပ်ရီးချင်နေတယ်လို့ပဲဗျာ။အိမ်ကနွားကြီးဘာမှသိမှာမဟုတ်ဘူးထင်နေမှာပေါ့။ကြည့်လေ။ခေါင်းရင်ကနှင်းစီရိုင်းချုံမော်ကကျောက်ကုန်နေပွားလာစေဖြစ်တယ်လို့ကိုလိန်ပေါန်တာနဲ့စူးစူးပြင်းပြင်းကလေးအိယာထဲမှာကျူးကျော်နေစေပါပဲတကယ်တော့ငတုံးငအားလို့ပြပြရီရီဟန်ဆောင်နေရတဲ့ကျုပ်ရဲ့ဒုက္ခကိုရင်မွေးမှမရိပ်မိပေကျုပ်ပရိရေတွေဟာရင်မွေးနဲ့သူ့အကောင်ကိုထောင်ချောက်တစ်ခုထဲကိုဖျားယောင်ဆွဲယူနေပါလားလို့ဒင်းတို့များတိလိုက်ရင်ပထမတော့စီးယုံကနေညင်းတဲ့အချိန်မတော်ပြန်ပြီးချောင်းပန်ရကောင်းမလားလို့ကျုပ်မိုင်းမိုင်ဝင်းဝင်းစဉ်းစားမိလိုက်သေးတယ်ဘလို့မှဖြစ်နိုင်တဲ့ကိစ္စကြီးမှမဟုတ်တာကျုပ်အိမ်ကတကားတွေကလုံနေအထဲကဖွင့်ပြီးမှရမယ်မင်းနှုံခိုင်မှလှုပ်ထားတာဒီလိုစားနေကြចောင်းဖားတွေဟာသူ့ဘက်ကလုံခြုံမှုအတွက်ထွက်ပေါက်တစ်ခုခုတော့ကြိုတင်စီမံထားမှတည်ကြတယ်လीဝင်ဖမ်းလို့တဲတဲဝင်တွေးရင်ကိစ္စမရှိဘူးဘာမှမတွေးလို့ကတော့ဟဲပြီးမှတ်တဲ့အတန်မျိုးနဲ့ရင်မွေးတုတ်ပြန်လာမယ်ဖြစ်ချင်းရွာထဲမှာကျုပ်ပဲတိတ်ခါကြာသွားမှာကျုပ်ဆန္ဒကတော့လက်ဘူးလက်ချက်နဲ့ထက်ရက်ကိုဖမ်းပြခြင်းနေတာပေါက်ပြားတဲ့ဟတ်တနီမနဲ့ဒုသနတော်ငနေတို့ကိုလူပုံလေတဲ့ဆွဲထုတ်ပြလိုက်ခြင်းတာတကယ်ခုဆိုလူကောင်လဲသိပြီဖောက်ပြန်နေကြတာလေတီချာပေါင်းဆိုတော့ကျုပ်ရဲ့အစီမံတွေရှေ့တလန်းတိုးဖို့ပဲရှိတော့တာပေါ့မဟုတ်ဘူးလားလက်ဘူးလက်ချက်မိပါပြီတဲ့ခမရဘာလုံးမှလဲလို့မေးချင်ကြသေးသလားမိမတိဓာကြီးဆိုတဲ့စကားရှိသားပဲလှပေါ်ရရင်မွေးကိုပါလက်သေးကဒါနဲ့အပိုင်ပိုင်ဆင်းပြီးရှင်းပြလိုက်မှလို့တော့မထင်ကြပါနဲ့ဝေးပါသေးတယ်သူမြပြစ်မှုကိုပြစ်မှုအဖြစ်ခံပြီးထောင်ထမင်းမစားပါရစေနဲ့ဥပဒေလိုက်တာဘေးကင်းကွာလီဗျဒါဆိုရင်မွေးကလည်းမျက်ရည်ကန်ထုတ်ပြီးနောက်မမိုက်တော့ပါဘူးဆိုပြီးလွမ်းပြနောက်ဓာရပြလှဘော်ကလည်းခြေထောက်ဖက်တောင်းမှန်လှုပ်လာကြရင်ခြေချင်းကခွင်းလွတ်ချင်းဆိုတဲ့အပျော်ဖက်ဝိတုတွေကဒသနအာကိုနဲ့ရင်မွေးကိုဆက်ပေါင်းအောင်မလားရှင်းရှင်းပြောရရင်ရင်မွေးကိုငုံထမတက်ချစ်ခဲ့ပါလေ
ကျုံနဲ့မညာခင်ကဘာကြီးပဲဖြစ်လာပါစေမြူတဲ့ဆက်မတင်ကျုပ်ချင်နိုင်ပေမဲ့ကျုပ်လက်ထဲရောက်ပြီးမှဖောက်ပြန်တာကတော့ဘလို့မှခွင်းလွတ်လို့မဖြစ်တဲ့အမားကြီးပါဒီလိုဖောက်ပြန်တာကျုပ်အတိကလက်ခံလိုက်တဲ့နေ့ကစပြီးရင်မွေးကုန်မုန်းနေရွှန်နေဒါရှင်းရှင်းပြောတာပါဒီပြစ်မှုမျိုးကိုချစ်စိတ်တန်ရောစင်စိတ်တွေနဲ့ဘလို့ပဲဖုံးကျင်ပုံတည်ရစ်တီလုံးမမဟုတ်ဘူးဆိုတာယုံကြည်လိုက်စမ်းပါဟုတ်တယ်လေအပြင်ပန်းခန္ဓာကိုယ်ကြီးကဘလောက်ပဲအညစ်အကြေးတွေနဲ့ပြီးကျင်ပြီးပါစေရည်စေးတိုက်ချော်လိုက်ရင်စင်သွားမှမှန်းမိမယ်အတွင်းစိတ်ဗီဇာစရိုက်ကအညစ်အကြေးကိုတော့ဘလို့ပိုးသက်စေအမွေးနှံ့တာတွေနဲ့မှဆေးလို့စင်ကြယ်သွားမှာမဟုတ်ပဲခြံခုံနဲ့နွားအသားစားတဲ့ကြာအမောင်ကြိုက်တဲ့တကူသူကြိုက်တဲ့ခွင်ရေးစုံနာနဲ့သူ့ဗီဇာစရိုက်ကအမြဲတမ်းလှုံ့ဆော်လာမှတည်ကြပါရဲ့ဖမ်းမမိခင်မှာသာကျုပ်စိတ်တွေလှုပ်ရှားပူလောင်တာပါလက်ဘူးလက်ကျက်မီးလို့ကတော့ကန်ဆုံးလို့ပေါင်းခဲ့ကြပြီးပြီပဲဟာကန်ကုံတော့ညောင်းပုံရှင်းနေတာပဲဘသူကုံမလေးထိခိုက်အနာတရမဖြစ်စီရတယ်လို့ရုံးရောက်ရဲတပ်ဖွဲ့စခန်းရောက်တာမျိုးလေးကျုပ်မလိုလားပါဘူးကျုပ်ရဲ့အန်တီမမျက်ရည်ကလက်ဘူးလက်ကျက်ဆိုတဲ့စကားအကောင့်ထဲပေါ်လာဖို့ပဲအရေးကြီးတယ်ဒါကြောင့်ကျုပ်ခြေလန်းကိုရှိကိုတဆင့်တူးလိုက်ပါရီကြည်လုံပေါင်းကိုစနီယာမသေးမကြာနဲ့တော့ကြခမမိမရှယ်ရမ်းရမ်းပြီးဟိုတိုင်တီတော့လှုပ်လိုက်ကျုပ်ပြုတ်မှာဗျဒီကိစ္စမျိုးကပဝင်းကျင်နားမစမ်းတော့မှကရကရှင်သိရတဲ့ကိစ္စမျိုးမဟုတ်လားအားလုံးဘသူမှမယိမ့်မိကြဘူးဆိုတော့ခမမိမဖောက်ပြန်တာဖြစ်နိုင်မှာမလားစဉ်းစားအောင်လीမိမကလှကလေးကမရှိညာဘက်လေအတူမနေရတာကြတော့ခမစိတ်တွေလွေပြီးတန်တရားဝင်တာဖြစ်မှာပါဒါဖြစ်တဲ့တည်းတဘာဝပဲဟာဟာဆရာကလေမတိကြဘဲနဲ့ဆရာစီလာပြီးတော့ကုညီတောင်းမှမလားလို့ဒီရလုံးမရိပ်မိတာကလေသူတို့ကဟိုချင်းတွေဒီချင်းတွေကြတာမှမဟုတ်တာကျွန်တော်ကစီးယုံမှညာကျူတီဆိုတော့အိမ်တအိမ်လုံးသူတို့စိတ်ကြိုက်ချစ်ပြူဟာတွေခင်းကျင်တယ်လို့ခင်းလို့ရနေတာဘသူရိပ်မိကြမှာလေဒီညတေချာပေါက်မိမှာပါဆရာရေကျွန်တော်ပြောသလိုဖြစ်မလားရေဝိတရားနောက်ရှက်မှုနဲ့ဇီယာကျွန်တော်ကိုချက်ချင်းအချုပ်ထဲကိုသွေးလိုက်စမ်းပါမတိကြဘူးဆိုရင်ချင်းအောင်မရိုက်ဘူးဆိုတဲ့ကျုပ်ကလေစခန်းမှုကိုရဲရဲတင့်တင့်မဲ့အာမခံလိုက်မိပါရဲ့ကျုပ်လှုပ်ထားတဲ့အစီမံကျုပ်ဆင်ထားတဲ့ပရိယေကျုပ်မတိပဲနေပါမလားဒါပေမဲ့စခန်းမှုကြီးကတော့ကျုပ်ပေါ်မယုံမကြည်နဲ့လိုက်လာရတယ်ထင်ပါရဲ့သိပြီးစိတ်လက်ပါဖို့မရပါဘူးစခန်းမှုနဲ့ကျုပ်ကငကိုကလေးကယဉ်နီးနေကြတဲ့ပြင်ဟိုတယ်လောကသူကလေးစီးုံတင်တော့ကြီးရောသေးပါကျုပ်ကလှုပ်ပြထားတော့အဲ့ဒါကိုထောက်ပြီးလိုက်လာရတယ်လို့မျိုးထင်ပါရဲ့သူတက်ဖွဲ့ဝင်နှစ်ယောက်ကိုခေါ်ပြီးကျုပ်တို့အားလုံးစပိန်ကိုစီနဲ့ထွက်လာကြတော့ညာ၁၇နာရီကျော်နေပါပြီငားမိုင်ခီးကိုပုံမှန်နင်းလာကြတာဆိုပေမဲ့ရွာရောက်တော့တကောင်ကျော်လို့တစ်ချက်ထိုးကန်နေပါပြီအရင်ဆုံးရဝတ္တဥက္ကရာအိမ်ကိုဝင်စပိန်တွေအပ်ဥက္ကရာကိုပါခေါ်ပြီးကျုပ်အိမ်ကိုထွက်လာကြတယ်ကဲကျုပ်ပြောပါပဲသိကြပါလေလို့ဒီစဲစီစီကြီးတယ်ဆိုပြီးတကားမမီးထွက်မအိတ်တဲ့အိနေကမှန်အိမ်မီးအောင်တလက်လက်ကတကားမကြီးပြင်ချက်တွေကြားကနေအပြင်ကိုအန်ထွက်နေတာကြီးတော့လာပေါ်ရောက်နေပြီဆိုတာကျုပ်ကစိတ်ချလက်ကြယုံကြည်လိုက်ပြီဖြစ်ပါလေဟေးတကားဖွင့်မိုင်းရင်မွေအဲစင်းရင်စစ်မလို့တကားဖွင့်စမ်းရဝတ္တဥက္ခရအတန်ကြားတာနဲ့အထဲကမှန်အိမ်ကယုတ်ကြီးငိမ့်သွားတာတွေ့ရတယ်။ပြီးတော့ဝယုံသုံးကလှုပ်ရှားတဲ့တွေတစ်ချက်ကြားရပြီးတိတ်သွားပြန်ရော။အိမ်နောက်ဖေးဘက်မှာလေရဲတပ်ဖွဲ့ဝင်နှစ်ယောက်ရှိနေတော့လာပေါ်ပြေးမှမပူရဘူး။ပြေးနိုင်မယ်လို့လည်းမထင်ပါဘူး။ကျုပ်အနေနဲ့စိတ်ချပြီးသားပါ။မိုင်းရမွေတကားဖွင့်လေစခန်းမှုလေးပါလာတယ်ကွာ။တကောင်စင်ရင်စစ်ဖို့လာတာလေ။ဟေးကိုစနစ်မရှိဘူး။စေးအောင်ကိုစနစ်မရှိလေစေးရမှာပဲ။တို့ကတရင်တိကျရထားပြီသားဒီတကြိမ်ရဝတ္တဥက္ခရစကားမဆုံးခင်မှာအိမ်내ကမင်းတုပ်ဖြုတ်တန်ကိုကြားရပါတယ်တကားလဲပွင့်ရောအားလုံးကအေးအေးစီစီပါပဲကျုပ်ကိုယ်တိုင်ဥဆောင်ပြီးအိမ်ကန်းထဲကိုဝင်သွားတော့မြင်ကွင်းကရှင်းနေပါပြီလက်ဘူးလက်ကျက်ဖမ်းနေဆိုတာဒါမျိုးကိုပြောတာမဟုတ်လားကလတိကလမော့အိပ်ပျော်နေတဲ့လှဘော်ကိုစခန်းမှုကိုယ်တိုင်ရင်ဘတ်နေရကအင်းကြီးကိုဆွေးနူတာတော့မနိုးရပြင်ဟုတ်တဲ့နောက်ပြီးနေပါသေးတယ်။တောက်ထားပြီးသားကျုပ်ဥခေါ်နှလုံးကသူတို့ကောင်းရင်စာအုပ်ပေါ်ကနေကျုပ်ကိုမျက်စပစ်ပြလိုပါ။ကျုပ်ဘလို့မှမခံစားရပါဘူး။ခုမှရင်ထဲကပူရီငိမ့်ပြီးအီးချန်လိုက်တာတကယ်ပါ။အ
ရင်းနေလောင်းတို့မှနိုးလာရီလာဖို့ကရင်မွေးကိုတာမမတ်မယားမမတ်ပေါင်းမမေးတဲ့ရင်မွေးကလည်းလာဖို့ကိုမခွဲနိုင်ဘူးဆိုပြီးရပါလေကျုပ်ကလည်းအသာတကြီးပါပဲလူကြီးတွေရဲ့ရှေ့မှာရင်မွေးကိုလာဖို့လက်ထည့်အပ်ပေးလိုက်တာရှင်းရောမဟုတ်လားကျုပ်ကခေတ္တဝေသန္တရာမဟုတ်ပေမဲ့မတန်ရှင်းတော့တဲ့ပစ္စည်းကြီးကိုမလုပ်ဖို့ပွေးပိုက်ထားရမှာလေသူတော်ချင်းချင်းတရင်လွေ့လွေ့ပေါင်ဖတ်ပွေးကြစီပေါ့ကိုယ်တော်ရသည်ဗျာကဲသွားပြီအောင်တော်ရင်မွေးကြီးဩပြောရအောင်မေဇလန်းကလာဘော်နဲ့ရင်မွေးညာကြလေတတိနဲ့တိမ့်လို့မရပါဘူးလာဘော်တယောက်မယားခိုးမှုနဲ့ရဲစခန်းတို့တရားရုံးတို့မရောက်ပြီမေအချုပ်ထဲတန်းဝင်သွားရတာကတော့လက်တွေ့ပါပဲလာဘော်ဝေထားတဲ့ဂျာကင်အိတ်ထဲကခြေထီစာအုပ်တွေခြေရောင်းနဲ့ငွေ12,000ရေတို့ကိုအဲ့ဒီညာကတဘာတဲ့မိသွားတာကိုပြဇလန်းကမပြီးသေးဘူး။ဩဟုတ်ပါရဲ့။ကျုပ်ကလက်ပူလက်ကြက်မိဖို့တခုတည်းအာယုံရောက်နေတော့ဇလန်းရဲ့အဓိကကြားတဲ့အပိုင်းကိုမိသွားတာဖြစ်မှာပါ။ပြောရမှာပေါ့ဗျာ။ဒီအပိုင်းမှာထဲမပြောရင်ဇမျောကြီးဖြစ်သွားမှာပေါ့။ဒါကအရေးကြီးဆုံးအပိုင်းမေဟာ။လာဘော်ဆိုတဲ့လူငယ်ကိုကြက်ကလေးငက်ကလေးဖမ်းတယ်လို့ဘာဖြစ်လို့လွယ်လွယ်ကူကူဖမ်းမိတယ်လဲဆိုတာမဟုတ်လား။ကျုပ်ကစီးရုံအမှုရမ်းလေသိတယ်မဟုတ်လား။စားသေးတော့စီအတိုင်းတာနဲ့အာနီးတင်တွေတည်တန်တလောက်တည်ထားတာမဆမ်းပါဘူးလွယ်လွယ်လေးပါအိတ်ဆေးပြားကိုအကြီးဖြော်ဆေးထိုးပိုက်နဲ့ဆုပ်ပြီးပြီးတာနဲ့ကြက်ဥနှလုံးထဲကိုထိုးသွင်းထားလိုက်တာပေါ့အဲ့ရပေါ့ကိုကော်လေးနဲ့ပိတ်လိုက်ရင်လက်ဆလက်နာပျောက်ရောမနေ့ကလေးကလက်ဆောင်ရလာတဲ့ကြက်ဥဆိုပြီးကြောင်အိမ်ထဲကိုခါတိုင်းလိုပဲအမှုမဲ့အမှတ်မဲ့ထဲလိုက်တာပါဓမ္မတန်ပါပါပြောရရင်ကိလေသာတဏှာရာဂဆိုတာယာယီဇက်တွေလိုချိုမိန်တက်မှတ်စရာကောင်းတာမှန်ပေမဲ့ဓာသွားထပ်ပေါ်ကပြာယီဇက်တွေကိုတော့မမေ့မလျော့တတိထားဆင်ကျင်ကြဖို့လိုရာပေါ့ဗျာရီမောစရာဖြစ်ကြံရိတ်ခဲတဲ့ပူပူနွေးနွေးဖြည့်ရဆန်းတစ်ခုကိုယာသပုံတရံနဲ့ပြန်လည်မျှဝေခြင်းဖြစ်ပါတယ်စာရီသူဟုတ်ကဲ့ဇလန်းလီကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါရရှင်နားစင်အားပေးခဲ့ကြတဲ့တဝူးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါတယ်ရှင်အခုလိုစိတ်ဝင်စားပွေရာဇလန်းလေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MN YouTube Channel လေးကိုလည်း Subscribe လေးနှိပ်ထားခဲ့ပြီးဖို့တောင်းဆိုပါရစေရှင်